ဆိုင်ဆရာမခင်ခင်ထူပါဆိုမှာဘယ်နဲ့မိုးဟေကိုကစေပေါ်တက်လာပါလိမ့်လို့အောက်မေ့သွားကြလားမသိနော်မိုးဟေကိုနဲ့ကျမနဲ့မျက်နာအသိမတူပါဘူးကိုလုံးကိုပေါ့မှာခက်ဆင်ဆင်သွားတူကျမတော့ဝါတာကိုဂုံယူပါတယ်နော်ကျမတို့မြန်မာလူမျိုးများရဲ့ဓလေ့ထုံးစံယဉ်ကျေးမှုရတယောက်နဲ့တယောက်တွေ့ကြရင် ညီနေမတွေ့တာကြလို့ဝါလို့လှလို့ပါလားလို့နှုတ်ဆက်တတ်ကြပါတယ်ဘသူကမှညီနေပိန်လိုက်တာအေးအယိုးပေါ်အေးတင်လို့ဝင်းတာလိုက်တာလို့နှုတ်ဆက်တာပါဘူးကျမလည်းမော်လမြိုင်မြို့မှာစာချစ်သူပြည်သက်များကိုမိတ်ဆက်ပြရစီမော်လမြိုင်မြို့သူမြို့သားများလည်းဝါလို့လှလို့ပါလားသွားဆရာယူခင်ထွန်ပြောသလိုပါပဲเนาะ ကျမမနေ့ကညနေ9:00လောက်မှမလေးရှားနိုင်ငံပြန်ရောက်ပါတယ်မနေ့9:00ကျတော့မွန်လမြိုင်ကိုပြန်ပြီးထွက်လာခဲ့ရပါတယ်အဲ့တော့ကျမရဲ့ကောင်းထဲမှာမြင်ကွင်းတွေလည်းထပ်ကျမဆရာနေဝင်းမြင့်တောင်မှမလေးရှားနိုင်ငံမဟာတရားကြီးနဲ့လွဲနေသေးတာနော်မင်ကပါပန်လူနာတိစိန်နရီတိဝါမင်္ဂလာ တတဝါတို့ဤစင်ကြဲချောင်းကိုဖြစ်စေသောကြောင့်မင်္ဂလာမကောင်းမှုကိုပယ်ဖြတ်တတ်သောကြောင့်မင်္ဂလာဆိုတဲ့အတိုင်းဒီကနေ့စာပေဟောပြောဝဲကိုနာရောက်နားဆင်ကြတော့တန်ကားတော့ရှင်သူမြတ်များနဲ့တကွမော်လမြိုင်မြို့သူမြို့သားများစာချစ်သူပြည့်တတ်များသည်ယနေ့ယခုမှစ၍အေးမြချမ်းကြီးမေတ္တာရည်နဲ့ငါးမိတိလ လွန်တရာမှွေးလာတော့အော်ဒိတမလာပိုင်းနံမေတ္တာအခါခါမှွေးကြိုင်လန်းဆန်းကြပါစေလို့ကျမဆုတောင်းမေတ္တာပို့တာအပ်ပါတယ်မေတ္တာပို့တယ်ဆိုလို့ကျမကြီးတော်ကြီးပြောတဲ့စကားတောင်သွားပြီးတတိယမိသေးနော်ကျမကြီးတော်ကြီးကညိနေမေတ္တာပို့တယ်ပို့တယ်နဲ့ရောက်အောင်မဟုတ်အေးတယ်တို့စီကစာတိုက်လို့ဆိုဘယ်နဲ့လုတ်ပါမလို့နော်ကျမမေးတယ် ကြီးတော်ရဲ့စာတိုက်ကဘယ်နှစ်ဖြစ်လို့တော့အိုးအေးငါ86နှစ်သမီးတော့ကမိဘသဘောမတူတဲ့လူနဲ့ဇုတ်ပေးစားလို့ရီးစားစီကိုလာခိုးလဲပါဆိုပြီးစာထည့်လိုက်တာငါအသက်80ကျော်မှအဲ့စာငါစီပြန်ရောက်ကြီးတော်ရီးစားနိုင်ငံသားမှနေလို့လားဘယ်ဟုတ်ပါမလဲအေးကို့ပြည်တွင်းနေမှာဟဲ့ ဘောင်း60လောက်ကြာမှငါရေးတဲ့စာငါစီပြန်ရောက်လာခဲ့နော်မေတ္တာပို့တာတောင်မှမရောက်တဲ့ဖြစ်80နှစ်သမီးကပို့လိုက်တဲ့မေတ္တာစာအသက်80ကျော်မှပြန်ရောက်လာကိုမေတ္တာစာကိုနော်အဲ့တော့နောက်ထပ်ကျမတို့ပို့မဲ့မေတ္တာများဟာနောက်ထပ်အနှစ်20မကြာပါစေနဲ့တော့လို့ပဲကျမတို့ဆုတောင်းရမှာပါဒီခေတ်ကတော့ယေရှုတင်ပါတယ် ဒီခေတ်ကတော့အင်တာနက်ခေတ်ဆိုတော့เนาะမြန်နှုံးမြင့်တဲ့ခေတ်ကိုရောက်နေပြီအဲ့တော့ကျမတို့ကလည်းမေတ္တာကိုအင်တာနက်ကနေတဆင့်ပို့ကြတာပေါ့เนาะဒါတောင်မှကိုပို့တဲ့မေတ္တာရောက်အောင်မှတော်ကြကြီးတော်ပြောသလိုကိုစီပြန်ရောက်လာရင်ခက်အောင်မယ်เนาะအဲ့တော့ဒီနေ့ခေတ်ကိုအင်တာနက်တွေတုံးပြီးတော့ဖွံ့ဖြိုးခင်မီဖွံ့ဖြိုးတဲ့တိုးတက်လာတဲ့ခေတ်ကြီးအဖြစ်ကျမတို့ မြင်လာရပြီเนาะအင်တာနက်အင်တာနက်နဲ့ပြောလိုက်ကြတာကျမကတော့ခဏချင်းချင်းအင်တာနက်တစ်ခါမှမသုံးဘူးသေးပါဘူးအင်တာနက်ဆိုတာဂျိုနယ်လောက်ွက်မွေနဂါးတောင်ကြောက်ဖူးွယ်ဆိုတဲ့ခေတ်ကြီးထဲမှာကျမကတော့နည်းနည်းခင်နောက်ကြနေနော်အဲ့ဒီအင်တာနက်ခေတ်ကြီးထဲမှာဒီခေတ်လူငယ်တွေတယောက်နဲ့တယောက်ဆက်သွယ်ကြတယ်အီးမေးလ်တွေနဲ့ဆက်သွယ်ကြတယ်အင်တာနက်တရားနဲ့တဆင့်စာတွေဖတ်ကြတယ် တတိမြန်နှုံးနေဟာအင်မတန်ကြောက်စရာကောင်းဒီအချက်ဟာခစ်တဲ့ရဲ့အားတာတဲ့အချက်ပါပဲအဲ့ဒီလိုအင်တာနက်ခစ်ကြီးထဲမှာကျမကကိုကိုကိုတောသူပါလို့မိတ်ဆက်ရမှာကိုအင်မတန်မှအားငယ်မိပါတယ်ဒီကနေ့မျက်မှောက်ခစ်ဟာပညာခစ်တနည်းအားဖြင့်နီးပညာခစ်ဒီကနေ့ခစ်ရဲ့စီးပွားရေးအင်ဂျင်ဟာပညာလို့တောင်ပြောကုန်ကြပါပြီ
Myanmar kima, sherang o yao la de sakara, knowledge is power. Pinyadi, de go. Pinyadali, diga. Pinyatako, tama pime, so de sakaha, de kabalong, pianano lagabare. Erilo, pinya, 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 ne, pinida, kijirema. Tomorrow, nanga, kaleri. Oronga, tomorrow, atanga, nitama, mulara pinya, sabi, tenya. Kai kawi sabi tinja. Dine kimajaro. Kale lady. And nequato ninne. Mujo pogo nyavi. Abi sidi de sa tinya. Pasa tana ne. Miba miaro. Kale ne do chow down like the jar. Kalea chow soin. May ea let chow. Kalea chushin soin. May ea let chushin. Kalea teos a cabio tinna tete soin. May ea let teos a cabio tinna. No god is in it. Any logo pinyao tinita. Kaleria, jamas, the nego sa aya. Mibaria, godata mew, a tanema, a tamaya ye, a sinti ya ye, lumbanya. Kale o nonne, mammy, let to a partake a guadida. Jama Malaysia, daughter, Jama the Milia, the Guruga, Mashare, Mimi, that. Ho jae sia ma bo pa tai long yue ke no de tu twe ma ma sha bu te yet do tami le ya chao wa a pyan ma pyo de me me tami sia ma o la mu chu si ke de tami le nok ga thwat la do jama tami le o me de tami ye la mu chu si de so ba le tami ye oh me me ya le tami lo sia ma sai ke ne chao la da le Tamiya, Siamma Sanke Lion, Sanke Otto did the sweat in the Pier Yura, and a lamu to see that bore me yet. Oh, Jizamau. No, the Matamili, the dance she did. Nina Tatua, so manna you lamu to see Tani look to it, thin to it, and you to be with it. The people Nabaria, the bad chief young heavy. Jamale, the Milio Biobare. The Miliama Lamu Jo Simaro, Mimiro Alatani Lugjara Ball. Porongaro, the Bi Mesha, the Biamashis with a kip, no? Diganiki got a tani lugjara kip. Jama Asriya Gongu, Sogara Mahobau, Jamao, while longly way out. She down, then be like that, Gangu Lele, see other mamma side. Digging it, Chainty. Tin ja paid it. Tin sia, mien sia, jasari, alo yet. Gong Jesu, Jama, Shiko ukai bare. Jama, pionage in her, Kiko, pionage in pip bare. Kaleria, Adilu. Jama, sa anlayo, ne be you lazaro, ma be you. Go down, my sia, mashu, Jushin tapua. No, the nigga jama, then I sabe. ဒါပေမဲ့တမ်းမိုင်ဆရာမရှိမှာကျူရှင်ထပ်ပြီးဒီစားပဲပြန်တင်ရခလေးတွေအဲ့လိုကျူရှင်မှာတင်းလာရုံနဲ့ပြီးပလားဆိုတော့လေမပြီးသေးဘူးသူကအင်းကြတော့မိပါတွေဆက်တင်တဖြည်းဖြည်းဖြည်းနဲ့ခလေးလေးကဒုံးဆိုငိုက်ပြီးစိုက်ကြသွားတော့မှအဲ့ရတဲ့ပွေသွင်းညနော်ဒါတောင်အိမ်မက်ထက်လိုက်ကျူရှင်ပေးမရသေးလို့နော်နှုတ်မပေးကြအောင်မှာကျမမိတ်ဆွေရဲ့ ကလေးကိုလိမ်မအောင်ဆိုပြီးဆုံးမတာလူဆိုတာကောင်းတာကိုလုပ်ရတယ်ကွကောင်းတာကိုလုပ်တော့လူဘဝကိုပြန်ရတယ်မကောင်းတာလို့လုပ်ရင်ငရဲကြီးတတ်တယ်ငရဲပြီကိုရောက်တတ်တယ်ဆုံးမတာလေးကစဉ်းစားတယ်စဉ်းစားပြီးမှမေးတယ်အဖေတဲ့ငရဲပြီမှာစာသင်ကျောင်းရှိလားတဲ့ငရဲပြီပါဆုံးမငါသားရာစာသင်ကျောင်းရှိပါမလားကွ အဲ့ဒါဆိုတာငရဲပဲကြီးကျင်တဲ့ဖေးတဲ့အဲ့ဒီလိုเนาะကျမတို့ကလေးလေးတွေကိုပညာတွေစွတ်မဆန့်ငါထည့်ပြီးတွင်းနေကြအဲ့ဒါအင်မတန်မှအနေရကြီးပါတယ်เนาะကလေးတဘာဝကလေးဘာသာဘာဝပြေလွှာဆော့ကစားမှုတွေမရှိတော့ဘူး ခလေးဘဝရဲ့လွတ်လပ်မှုတွေဆုံးရှုံးခဲ့ရတယ်။တားနဲ့အမိမောင်နဲ့နှမမိနဲ့အဖိုးတွေ့တဲ့အချိန်တွေတဖြည်းဖြည်းနဲလာပြီးတော့မိသားစုတန်ဖိုးတွေရော့ကြလာခဲ့တယ်။
ကလေးဘဝကလေးလေးတွေအင်မတန်တနာစရာကောင်းပါတယ်ကလေးဘဝမရှိတော့ဘူးပညာရှင်များသုံးသပ်ကြပါတယ်ကလေးဘဝညီကုန်းချုပ်သွားပြီအန်တော့ချိုင်းဟုတ်ကျမတို့ကလေးဘဝတော့ကတော့ကလေးတွေဝိုင်းကြီးဖွဲ့ပြီးတော့တယောက်လက်ကိုတယောက်ဆက်ပြီးဝိုင်းကြီးပတ်ပတ်တူဝေဝေကစားခဲ့ကြတာမျိုးတွေတယောက်ခြိတာကိုတယောက်လိမ့်ပြီးဆီမိကွယ်ပြောင်းပြန်ဆက်လန်ထိုးမိုးပြန် ဆော့ခဲ့ကြတာမျိုးတွေဒီကနေ့ခေတ်ကလေးတွေမကစားဖြစ်ကြတော့ဘူးเนาะကျမတို့ကြီးပြင်းလာခဲ့တဲ့ဘဝနဲ့ဒီကနေ့ခေတ်ကလေးတွေကြီးပြင်းတဲ့ဘဝမတူပါဘူးကျမတို့တော့ကအိမ်မယ်စားမယ်ကြောင်းသွားမယ်ကစားမယ်ဒီလောက်ပါပဲเนาะဒီကနေ့ခေတ်ကလေးတွေကြတော့အာယုန်တွေများလာပြီเนาะသူတို့ခေတ်မှာခေတ်မီဒီယာတွေကပေါ်များလာတဲ့အတွက်ကလေးတွေကစာသင်ခန်းနဲ့ စာအုပ်နဲ့လွတ်တဲ့အချိန်မှာတီဗီရှေ့ကိုရောက်ကြတီဗီကိန်းကစားတယ်ကာရာအိုကေတွေဆိုကြတယ်ဒီဗီဒီဆက်ကလေးတွေကိုဓာတ်ပြားလေးသွင်းပြီးကတ်တုန်းကားတွေရုပ်ရှင်တွေကြည့်ကြကလေးပေါ်တွေစုပြီးကစားကြရင်မရှိကြတော့เนาะကျွန်မတမီလေးဆိုရင်6နှစ်တမီလေးရှိတယ်ကာရာအိုကေပိုင်ပိုင်နိုင်နိုင်ဆိုတတ်เนาะရီမုတ်ကွန်ထရိုးချင်းချင်းလဲလဲကင်တတ်အဲ့ဒီလို6နှစ်တမီလေး ကာရာအိုကေတချင်းဆိုတာကိုအသက်50နှစ်ကပ်နေတဲ့မအေကအားကျမကျွန်မအတန်လည်းမကောင်းဆိုရလဲဆိုခြင်းအဲ့တော့လူတွေကြားမှလည်းရှက်သေးတယ်အဲ့တော့တမီးလေးကြောင်းသွားပြီဆရာနေဝင်းမြင့်လည်းမြို့ထဲကိုသွားပြီဆိုကျွန်မအိတ်တကားကိုတော့ခတ်ပြီးတော့ကျွန်မတယောက်ထဲကာရာအိုကေဆက်ရှိကိုသွားပြီးတချင်းဆိုလျှက်စစ်ပြီးလဲလာမယ်ဆိုရင်ပေါ့လေ เจ้าพุ่นเยใส่มันด้วยแลมีมาเจ็บปั่นนี่กังงอบันด้วยแน่ตูตูแน่ด้วยอย่าแน่มีตะกะโตโตมะโหมะจ้นตายยากันแน่มีละขุเลยบาลีตีจ๋าบ่าวละขุตาตีแค่แล้วจม่าเลยไอ้ตะใบยะเนาะ ဒီတစ်ပိုက်ရဆိုဒီတစ်ပိုက်လည်းဆိုပြီးတော့မိရပြက်သွားနောက်တစ်ခါမိလာတော့ဆိုတော့လေဒီတစ်ပိုက်ပြန်ကြမိရပြန်ပြက်သွားဒီလိုနဲ့လဲခံเนาะကျွန်မတရားပြန်မန္တလေးမှာမိလာရင်နောက်တစ်ပိုက်ထပ်တက်ဦးမယ်မော်လမြိုင်မြို့သုံးနှစ်မြောက်နောက်နှစ်ဆက်လာပါဦးမယ်เนาะအဲ့ဒီလိုမိဘတွေကကိုသားသမီးကိုပညာတွေတော်အောင်တတ်အောင်သူများတဲ့တာအောင် အစွမ်းကုန်ထောက်ပံ့စသရရပံ့ပိုးနေကြပညာပညာပညာနဲ့ဒီကလေးလေးကိုခါရစာပြီးစာစာပြီးစာဒါပေမဲ့ကျမမေးချင်ပါတယ်ကိုသားသမီးလေးတွေရဲ့နှလုံးသားတွေကိုတီးခေါက်ကြည့်မိကြရလားမိမိတို့ရဲ့သားသမီးလေးတွေရဲ့နှလုံးသားလိုအပ်ချက်အဟာရတွေကိုကြွေးဖြစ်ကြရလားပါလေးရဲ့လက်ကိုဆွဲသမီးလေးရဲ့လက်ကိုဆွဲပြီးတော့သားရေဟောဒီအရာကတော့အဝါရောင်လို့ခေါ်တယ်ဒီအရာကတော့အစိမ်းရောင်ကွက် ဟောဒီညောင်ကတော့အနီရောင်လို့ခေါ်တယ်ဒီညောင်ကတော့အပြာရောင်လို့ခေါ်တယ်ပကြီးပညာမှာအခြေခံအဖြစ်ဟောဒီဝါစိမ့်နေပြအခြေခံလေးရောင်ရှိတယ်အနီနဲ့အဝါနဲ့ပေါင်းလိုက်တော့လိန်မော်ရတယ်အနီနဲ့ပြာနဲ့ဆက်လိုက်တော့ခရမ်းရောင်ထွက်လာတယ်တာရဲ့သမီးရေဟောအပင်ကြီးကိုညောင်မင်းလို့ခေါ်တယ်မိမိတို့တိုင်းပြည်မှာညောင်မင်းတရအမျိုးမျိုးရှိတယ်ကွ ဘောဒီညောင်ဆိုရလဲရှိတယ်ညောင်မုတ်စိတ်ဆိုရလဲရှိတယ်တမီးရဲ့စသဖြင့်ကိုသားတမီးလေးတွေနဲ့လက်ပွန်းတရီနေပြကြရလားလက်ဦးစရာမိထိုက်ဆွပုတ်ပါစရိယာမိနှင်ဖဆိုသလိုမိဘများဟာသားတမီးတွေကိုတင် जा ပေးပြကြရလားเนาะကျမတို့ငငယ်တုန်းကတော့အဲ့ဒီလိုမီဒီယာတွေမရှိပါဘူးမီဒီယာတွေတော့မကြေပြန့်ခဲ့ပါ ကျမကိုကိုကိုမိတ်ဆက်ရပါဦးမယ်ကျမဟိုးမြမပြည်အလဲပိုင်းမှာရှိတဲ့မြင်းချံမြို့မြင်းချံမြို့ရဲ့မြောက်ဖက်ကျမတို့အညာကတော့မြောက်လက်လို့သုံးပါတယ်အဲ့ဒီမြင်းချံမြောက်လက်ကဥရိယာဆိုတဲ့အညာကြီးတော်ရွာလေးတွေပါကျမတော်သူပါကျမတို့ဟာမောင်နှမ6ယောက်ရှိတယ်ကျောင်းပည့်ရဲ့ရောက်ပြီဆိုကျမတို့မိဘတွေကမြင်းချံနဲ့
ခလေး6ယောက်ကိုရွာပို့ထားရွာမှာကျမအဖေအမေအမျိုးတွေတရွာလုံးဆွေမျိုးတွေကြီးနော်တော့မှာဆိုတော့ကျမတို့ကမနှမိုးလင်းတာနဲ့ကြီးတော်ကြော်ပေးတဲ့ထမင်းကိုစားပြီးတော့ရွာလဲညောင်မယောက်ကိုသွားပြီးဆော့ကြကျမငယ်ငယ်ကအင်မတန်မှအဆော့တန်ခြေလက်ကစားနီးတွေလည်းပေါ်နော်ထုတ်စီတိုတန်းဒီပြေးတန်းဒီထိုးတန်းစိန်ပြေးတန်းနော်ကျက်ဖတ်ခွတ်တန်းကျမဖြစ်ဟိုင်းနာကျဖတ်တောင်ခုတ်ပြလိုက်ခြင်းတယ်နော်အဲ့လိုဒါမဲ့ရွာတဲ့ဆော့လို့ကျမတို့ကအားမရသေးဘူးဟိုးတစ်ခင်းနဲ့တောတဲ့တောင်တဲ့ဒီလိုက်ပြီးဆော့ကြနော်နွားတွေစီးကြတယ်တစ်ပင်တွေတက်တယောက်နဲ့တယောက်မြေစံငဲတွေနဲ့ထုတ်ပြီးဂဲစစ်တိုက်တိုင်းကျမတို့ကကစားခဲ့ကြဒါပေမဲ့လို့နေ့လေဆရာတော်ဆုံးစားပြီးတဲ့အချိန်ရောက်ရင်ကျမအဖမီးတွေကိုရောက်ရအရက်ကိုလိုက်ပြီးစုရောက်ရအရက်မှာမီးလေးတွေလက်ကိုဆွဲပြီးတော့ဆရာတော်ကြောင်းကိုပို့တယ်ယံမင်္ဂလံဒွါတတဟိအစရှိတဲ့မင်္ဂလတုတ်တော်ယတနုဘဝံတော်ယခအစရှိတဲ့မေတ္တာတုတ်တော်တနင်းကလေးကလုံးရှေ့မြောက်ကျုံနေတုံ6နှစ်မြအစရှိတဲ့လောကီပညာတွေတမိတ်တလျက်ဆယ်မိတ်တခဏဆယ်ခဏတခရာဆယ်ခရာတပြန်6ပြန်ကိုတပိစနာ15ပိစနာတပတ်4ပတ်ကိုတနာယီ60နာယီတရက်ဆိုတဲ့မြန်မာနာယီတွက်ချက်ပုံတွေကိုကျမတို့သင်ကြားပေးခဲ့တယ်။လောကနိတိတဲ့ပုံပြင်ဝိထုတွေကိုကျမတို့ကြားနာခဲ့ရတယ်။ဘုရားရှိခိုးအမျိုးမျိုးသင်ကြားပေးခဲ့။ညရောက်တဲ့အခါကျတော့လတာတာတလင်းပြင်မှာကျမတို့ခလေးတွေဝိုင်းဖွဲ့ပြီးတော့ပုံပြောတန်းကစားခဲ့ကြတယ်။စကတာဖွက်တန်းကစားခဲ့ကြဟိုးမိုးကောင်းကင်ကြီးကိုလက်ညှိုးထုတ်ပြီးကျမတို့ကလေးတွေကြယ်ရှာတန်းကစားခဲ့ကြတယ်ဟောဟိုကောင်းကင်ဘောကကြယ်လေးခုနှလုံးအဲ့ဒါခုနှစ်စင်ကျဲခုနှစ်စင်ကျဲရဲ့မြောက်ဘက်ကအလင်းဆူးဆူးကြီးနဲ့ကျဲရတော့ဒူဝင်ကျဲပေါ့ကွာဟောဟိုကျဲတော့မောင်ရင်ဆိုင်ထန်းကျဲလို့ခေါ်တယ်ဒီဘက်ကဟာတော့ဖြောက်စိတ်ကျဲစသဖြင့်ကျမတို့ကလေးတွေဟာမိုးကောင်းကင်ဘောကကြေတာရည်နဲ့ကစားခဲ့ကြတယ်။ဒါတွေကိုခြုံငုံပြီးသုံးသပ်ကြည့်တော့ကျမတို့ကလေးဘောကစိတ်လွတ်လပ်ပေါ်ပါခဲ့တယ်။ကလေးဘောရဲ့အနှစ်သာရတွေကိုကျမတို့အပြည့်အဝခံစားခဲ့ရ။ဘိုးဘမိဘရဲ့ရင်ငွေ့ကိုခိုလုံခဲ့ရတယ်။ဘိုးဘမိဘရဲ့တွင်တင်ဆုံးမစကားကြောင့်စကားပြီးနာချရှိခဲ့ရတယ်။အခြေခံဗုဒ္ဓဘာသာတရားဟာကျမတို့သွေးသားတဲ့အထိစိတ်ဝင်နေတယ်။တနည်းအားဖြင့်နှလုံးသားလိမ္မာယဉ်ကျေးအောင်ငယ်စဉ်ကကြည်ရတင်ကြားပို့ချခဲ့ဒါဟာလေကျေးလက်ရဲ့ education မှာပဲ။အဲ့လိုကျေးလက်မှာနေထိုင်ကြီးပြင်းခဲ့တော့ကျမတို့ကတောစကားကိုတောနာနဲ့ကြားခဲ့ရတယ်။တောနှလုံးသားနဲ့ပဲကျမတို့ခံစားခဲ့ရ။ကျေးလက်တေးတာနေနဲ့ယဉ်သိကျွမ်းဝင်ခဲ့ရတယ်။ဒီတေးတံထဲမှာပါတဲ့ခြေတော်နေတော်သူတောင်သားတွေရဲ့ဘဝကိုကျမတို့စာနာခံစားနားလည်တတ်ခဲ့ရတယ်။မိခင်ကသားလေးကိုပခုံးပေါ်မှာမှောက်ပြီးခလေးကိုတိတ်တဲ့အခါမှာမျက်စိရှေ့မှာမြင်တဲ့မြင်ကွင်းလေးကိုမိခင်နှုတ်ကလက်တန်းရွတ်ပြီးဆိုလိုက်တဲ့ခြေလက်သားချော့တေးလေးတွေကျမတို့နာခံခဲ့ရတယ်။လူကလေးရဲ့ငိုခေါ်ဖန်လို့ပြီခေါ်ပြရဲ့ခေါ်ပြနဲ့ကဲဖန်ခလာတဲ့အေးအေးဦးတလေးကိုပခုံးမော်တင်ပြီဒီအမေဟာတောသူကြီးပါဘာကာယံနေနဘေးလေးမှမတက်ပါဘူးသို့တော့တလေးကိုထားရှိတဲ့မေတ္တာရင်ွေးကစီလာတဲ့မေတ္တာကြောင့်ဒီကျေလက်သားချော့တေးလေးတွေကနှဝင်ချိုခဲ့ရတယ်နော်ကျမတို့ကစားတဲ့အခါမှာလဲတေးကဗျာလေးနဲ့ကစားတာနော်တယောက်နဲ့တယောက်အော်ဟစ်ပြီးတော့ကစားကြတာမဟုတ်ဘူးတေးကဗျာလေးတွေနဲ့ကျေလက်ကစားနေလေးနော်ညောင်မင်းတဆေးဝေးလေးလေးနင်ပေကိုင်းမာနေငါညောင်ကိုင်းမာနေနင်ပါသီးစာငါညောင်သီးစာဘီဘီဘာဘီလက်တော့ရွှေဘီပါတယ်ရွှေစောနံပြန်လိုက်အောင်ခွဲပြီးတယ်ပြီးတယ်စသဖြင့်ကျမတို့ကတေးကဗျာလေးနဲ့ကစားခဲ့ကြဒီလိုပါပဲကောက်ဆိုက်ရမှာဆိုတော့ကောက်ဆိုက်တေး
mong thong ya ma so lo mong thong ti yak kan kha ya ma so lo yak kan ti sa ta phin che let ti ka bya le de ya no mo kho ti lun ti da ba me lo di ti ka bya le de ya sa pe ne ma a sin tan shi de so pi lo ta khan ta na ne ya pe tha ya ba de jama lo ywa de ma imatan ta yi sa sha ti nan po chai ma ka zo u le pya mu le pyau sa ra lwe lo chan ne chain ne maกองญิ้นเนี่ยทะญ่เนี่ยส่องทาอ่ะเนาะกองญิ้นโหมมุ่งท้องทะญ่กูอี้จูพี่တော့มุ้งสีจ้อတော့มุ้งแผ่ทุบတော့มุ้งบรูတော့เนาะเตเล่ซ้าซ่าเลดูลุบไปซ่าอ่ะจม้าจี้တော့ยาတော့ပြောတယ် จม้ารู้อยู่ว่าม้งม่งท้องเนี่ยม้องอ่ะม้องละตันน่ะตันจ้าเจ้ผู้มาหน้าสุดละละตันน่ะตันโกไกไปเนี่ยเจี้ยจี้ตู้ถาไปม้องโกเนญญาโอ้ม้องส่งไถ่มาม้องกั่วแท้โกจิ่นเลยละหลัวละเนี่ยไหน่ไหน่ไปม้งโกหมุยไปอ่ะไอ้สาม่งညက်ลาไปสุอย่างเนาะจิ่งโกไปป้าเล็กเนี่ยคุยท่าได้ไดเนี่ยเส้นไปม้งโกညက်เลยละม้งโกอยู่จ้ะ နောက်ကမောင်းထောင်းရင်မောင်းထောင်းတေးတွေကိုဆူကြနော်မာကြီးတို့လာကြအေးတို့ရွာမောင်းအလူပေးလို့မလေးခင်းမောင်းနှံကျွေးမယ်နာစင်ညလေးနားထောင်မဲအေးထောင်မဲအေးလူရဲ့ရွာကုန်ပြန်မွေအောင်အစိမ့်နေပေါ်လာရေကိုနားစင်ရလူစုဝေးတဲ့ကြာချင်လာသေးမောင်းထောင်းတမ်းမြာ ကြားချင်မှတော့ကုသိုလ်အရေးမလို့မင်္ဂလာရှိပါနော်မြန်မာတို့ဟာဟိုးတချင်ကဝစ်စင်ချင်းအမှုပညာမှာလဲရှေးတုန်းကတော့ရက်ကန်းစင်တွေကိုအာကိုခဲ့ရတယ်ကို့ဝါကို့စိုက်ကို့ချီကို့ငင်ပြီးတော့ကို့အထယ်ကိုရက်လုတ်ပြီးဝစ်စင်ခဲ့ရတယ်ဘဲရွာဝဲဝင်ဝင်ခြုံလုံးခြုံကုန်းတာလေးတွေတလွင်လွင်ရက်ကန်းခတ်တန်တချောင်းချောင်း ဘိုင်းငယ်ဝါဖန်အိမ်လုံးသာညံငဲ့ရွာလုံးသာညံငဲ့ရွှေကြီးငွေကြီးတန်းမာလို့ရက်ကန်းခုံစင်ကန်းခုံစင်အချင်းလေးရှိပါတယ်ဒါပေမဲ့တကယ်လက်တွေ့ဘဝမှာတော့တောသူတောင်သားများပဲရွှေကြီးငွေကြီးတန်းနိုင်ပါမလဲရှေးကကြပြားလေးတောင်ရှိပါတယ်ဖျားငုတ်တို့ရောင်းတော့လွတ်မ ပုံတော်စင်ဝစ်ကြပါစို့မောင်ကြီးတော့အောက်ပြေဆုံးလေတော်ထူဘုမာလိုက်မယ်လေးလေးမကြီးငုတ်တို့ရွတ်နုပေါ့မှချီရီတောက်ကြပါစို့ဖျားငုတ်တို့ရောင်တော်လွတ်မှပုံတော်စင်ဝစ်ကြပါစို့မဖြစ်နိုင်တာကိုတန်းတားကြရတယ်ဟိုးရွာဦးကဖျားငုတ်တို့ကြီးရောင်တော်လွတ်ရင်ဖြစ် ပိုးတယ်လေးနဲ့ပုံတော်စင်ဝစ်နိုင်ကောင်းပါရဲ့မောင်ကြီးရဲ့အောက်ပြီးအောက်ရအောင်ဆုံးသွားတဲ့ကုံလေးကြီးတွေကလှေထိုးသားနဲ့ကျမပိုးတယ်လေးတွေမှားပြီးမောင်ကြီးကိုပုံတော်စင်လေးရက်ပေးမှာပေါ့ဘယ်တတ်နိုင်မှာမလဲတောသူတောင်သားများပိုးတယ်ဘယ်ဝယ်နိုင်မှာမလဲနော်ရှေးကမိန်းကလေးများရက်ကန်းခတ်တက်ရယောက်ျားလေးများစာမတက်ရင်အကန်းနဲ့တူတယ် မိန်းကလေးများရက်ကန်းမတက်တော့အကျိုးနဲ့တူတယ်နော်မိန်းကလေးတိုင်းဟာရက်ကန်းခတ်တက်ရပါတယ်တောသူတောင်သားများရဲ့ဘဝအနေအထိုင်အင်တန်ဆင်းရဲပါတယ်မိုးနေ့ကနေမိုးချုပ်တိဟိုးတော်ထဲမှာသွားပြီနေဘူးမိုးရမရှာအလုပ်ကိုလှုပ်ရှားကြဒီလိုနဲ့ဘဝပြီးခဲ့ရတဲ့တောသူတောင်သားတွေကိုကျမကိုယ်တိုင်ကြုံတွေ့ခဲ့ရပါတယ် ကြပြားလေးတပုတ်ကျမရွတ်ပြပါမယ်ရှင်နေမိခုလိုဘူးတောင်သူကိုမယူဘူးရဲ့လို့မိုးတိမ်တောင်ရင်မှာစူးစေတော့ချိန်ဘူးတယ်လေနေပူစခလှုပ်စားရတဲ့ဘဝကြွချင်မှာပေါ့တော့ကြုတ်ဖြင့်မိုးတိမ်တောင်ကြီးရင်ဝဆူးရင်စူးပါစေတော့တောင်သူတောင်လင်မလုတ်ချင်တော့ပါဘူးကိုလက်ရှိရောက်နေတဲ့ဘဝကိုညီးတွားကြတယ်အခုလည်းပဲ တောသူတောင်သားများရဲ့ဘဝဟာဆင်းရဲတွင်နှစ်မျက်နှစ်လျက်ပါပဲ။ကျမရဲ့ဆွေမျိုးတွေမြင့်ညာမြောက်လကဥရိယကျေးရွာမှာ
จมายาวใจจมาเยสวยมิวเลยดีรู้เนี่ยบัวปีตัวจาระบาเวจมามาเลเทมาปัสสันชีอัลลุยแตงีเปยเยสัตชาบีจมาในบันสู่ตองโบไม่ยีเวบาจมาเลเทมาปัสสันชีจมายัวเปลี่ยนบีสวยมิวเลยเปกันสนเจหลุดันจมาเรจมายัวเปลี่ยนไหนจมาชีโอลาบีဖြတ်နဲ့လဝါလေးတွေတဲ့ကိုကျမတတ်နိုင်သလားကျမလှူဒန်းကျင်ပါတယ်ကျမတို့ဇနီးမောင်နှံဟာစာရေးဆရာဇနီးမောင်နှံဖြစ်ပါတယ်စာရေးချင်းကလွဲလို့ကျမတို့မှာတခြားဝင်ငွေမရှိပါဘူးစာအုပ်ကလေးတွေထွက်လာတဲ့အခါမှာကျမတို့ငွေကိုမြင်ရပါတယ်ကျမလက်ထက်မှာငွေရှိရင်ငွေကလေးတတ်နိုင်ရင်ကျမရွာကိုပြန်ပါတယ်ကျမရဲ့ခင်မွန်းဆရာနေဝင်းမြာလည်းဒီပါရမီတော့ကျမကိုဖြည့်ပါတယ်ကျမကိုရွာပြန်ခြင်းသလားလို့သူအမြဲတမ်းမေးပါတယ်အဲ့ဒီလိုတောသူတောင်သားမြတ်ရဲ့ဘဝကိုကျမယင်နဲ့အမြတွေ့ကြုံခံစားခဲ့ရတယ်လို့ဖြစ်ပါတယ်နမိတ်ယူတဲ့ကြပြားလေးတစ်ပုတ်လည်းရှိပါသေးတယ်နော်သူမလားမာကြီးဖြူပြာကပူရှာထင့်လေနေကြီးအလွမ်းပြေနေရီစုပ်ကိုဖုံးလုပ်လို့ပြီးဒီကျဲလက်တေးကြပြားလေးတွေကဗမာသုံးလေးတွေကိုကျမပြောချင်လို့ပါနော်နေကြီးဆိုတာတော့အောက်ပြေအောက်ရွာကိုပြောတာပေါ့နော်ချစ်သူကအောက်ပြေအောက်ရွာကိုလှေထိုးလိုက်သွားအညာကြီးတော့မှကြိုက်ခဲ့တဲ့မိန်းကလေးရရက်တွေကြာတော့လွမ်းရပြီပေါ့ဒီတော့မောင်စားဖို့အညာမုံကလေးကျမလှုပ်ပေးလိုက်ပါရစေအဲ့ဒီမုံကို나ยีဆုံမုံလို့ခေါ်တယ်အတန်ထွက်တော့နှစ်ยีဆုံမုံလို့ထွက်ပါတယ်ထမက်ကြောက်ကိုနော်ထမင်းပိုးတဲ့ထမင်းလေးတို့ရေဆေးပြီးတော့နေပူမှာလှမ်းပြီးစုထားတဲ့ထမကြောက်တွေကိုအိုးကင်းနဲ့လှုံထညက်နဲ့ရောထောင်းပြီးတော့လက်နဲ့ဆုပ်ဆုပ်ပြီးထားတဲ့မုံကလေးတွေကိုနှစ်ရီဆုံမုံလို့ခေါ်ပါတယ်ကျမတို့ကလေးတုန်းကစေအိုးဘုတ်ကလေးတွေမှာထက်ထက်ပြီးတော့ဒီနှစ်ရီဆုံမုံကိုအင်မတန်စားခဲ့ရနော်မတိုးတမင်းမတိုးဟင်းပေါ့နော်ဒါပေမဲ့ဒီမုံကိုဘာကြောင့်နှစ်ရီဆုံမုံလို့ခေါ်တာလဲဘာကြောင့်ဒီမုံကိုမှလှုပ်ပြီးပို့ရတာလဲကျမစဉ်းစားကြည့်ပါတယ်အတိတ်ပဲပေါ်လာတော့မှအော်အတော်တိတ်နမိတ်ကောင်းတဲ့နာမည်လေးပဲလို့အောက်မေ့မိပါတယ်နော်နာယီတွေတဖြည်းဖြည်းဆုတ်လျော့သွားပါစီတော့တနည်းအားဖြင့်ကြာခဲ့သမျှအချိန်နာယီတွေယော်ပါသွားပြီးမောင်နဲ့ကျမပြန်ပြီးနှီးပေးရစီဆိုတဲ့အတိတ်နမိတ်လေးကိုယူတဲ့စကားလုံးလေးပါနော်စိတ်ကူးကောင်းလိုက်တာလို့ကျမအောင်းမိမိပါတယ်ရှေးရတော့ကုံကူးတန်းရောင်းဝယ်တဲ့နေရာမှာရေချောင်းကိုပဲအားကိုးခဲ့ရမိထားတို့လေးမြန်းတို့ကားတို့မပေါ်သေးဘူးအဲ့တော့ရေချောင်းကိုပဲအားကိုးရပြီလေကြီးတွေနဲ့စုံကြီးဆန်းကြီးကုံကူးတန်းရောင်းဝယ်ခဲ့ကြရွှေမြို့မှာနေစာတခွေမောင်မပေးပေးလိုက်ပါ၏မောင်စာကိုပေဖူးမှုလှေဦးမှာဆွေမောင်ကကုံလေးကြီးနဲ့လှေတို့လိုက်သွားတဲ့အခါပြန်ဆောင်လာတဲ့လှေကြုံမိမ့်မော်ရွာမှာကြံရိတ်ခဲ့တဲ့ချစ်သူမိန်းကလေးရှိကိုစာတခွေပေးလိုက်တယ်စာတခွေဆိုတာဟိုရှေးတုန်းကစာရွက်တွေမင်းနေမပေါ်သေးပါဘူးပေဖူးထမ်းမှုမှာကညစ်နဲ့တင်းပြီးစာကိုရေးရအဲ့ဒီပေဖူးထမ်းမှုမှာအခွေကလေးခွေပြီးအချီလေးနဲ့ရစ်ပြီးတော့စာတခွေဆိုပြီးတယောက်တယောက်စာလူကြုံပါရချစ်သူမိန်းကလေးကရွာစိတ်ကန်းကိုလှေကြီးဆိုင်တော့ဆင်းပြီးမေးတယ်ကျမရီးစားရှီကစာမပါဘူးလားရေးတော့ရေးပေးလိုက်ပါရဲ့အေးဒါပေမဲ့ရီးစားရဲ့စာကိုလှေဥမှာထိုးထားတာတို့လှေစုံတာဘလောက်ကြာတယ်လဲတော့မသိဘူးလေဥမာစာတခွေလေးဆွေးခဲ့ပါဘကောဘလောက်တောင်ကြာတယ်လဲဆိုတာစဉ်းစားကြည့်တော့နော်ကျမတို့လူမျိုးကအလွန်နှေးကွေးတဲ့ခေတ်ကြီးထဲမှာလူဖြစ်ခဲ့ရတာအကြာကြီးနော်အကြာတွေနှေးကွေးအမြင်တွေနှေးကွေးဒီကနေ့အင်တာနက်ခေတ်ဆိုတဲ့မြန်နှုတ်မြင့်တဲ့ခေတ်တောင်မှကျမတို့ကနှေးကွေးနေတော့ရှိပါသေးတယ်အိုင်ချင်းကပြဒီတပုတ်ကိုကျမရွတ်ပြပါအောင်မယ်ရှင်ငိမ့်မယ်ရဲ့ကြပြလေးပါနော်စုံမယ်ဆိုစုံမယ့်ရဲ့
sese masu, di saune long di jagu pailungu, mangu kongdua te da lado. Chitu ma ho abi ayau, li ne song dua me ye, chong meti la ya leji. Deke so song me so song me ye go jama upio bao yola, akuro mang li song dua ro, jama ma mang di ne ja saune long ne ja jag liu pai bi jama ma ngu ne ya babi. Luji mibari aleto, mangu ma kongdua te adala, the chalumia te ba yola. Todu mali, machiting and need it, tan liu, shinye me, ain chin puevare. Bakodo win, tan li in those sight. Pio mongin, chin bongkai lu, chin yai mapa, limela, meda, pepia, de yo yanit, pepia luang, mayai ba ya, mongali outdo so. Shue gong chung, we lun la the door. Minkalia, and ya do do so, door, door, and a tabby set. Oh, I'll be, oh, you are. Lady Yau lago your bo, Lea mala, Chinaga mabanet, Chine gaisha your me, Meda and Nama she, they own your darling it. Chinay mabia bala. Yo da pio arabali, young gong chung sura le busy ne mammati. We know lava yet. Todu malia, seculin at la, loyare, ain't jimbo caviali. No? Ya cup beijing at Matua, the yo yet down the cup beijing at it, no? Oh, shinyame, shimime. Me and that like that, which my own made me by day. Shinyame, ye piaro. Shake it, Jamaro Nangango, do you see a young nini rabala, which my dream me by day? A cooler matuba, not manalia, jamaro ema. Don't near the PC TV, so let the yogala. Banga, so let the yog be seen. Radio, so let the yog be seen. The me care and chun at chunsaglidang, the yogala. Jama ain't a sian ne women at Biore. Do ain't let the yog ain't pinny by all a heart. Ain't no deal GTA bones and the senna yamala did I be one that they know. โอ้ตะเนี่ยတော့ตะเมียดีบีดีสลิปเป็ดตัวเลยจมารัวโกตัดနိုင်น่ะလေပြေးဝဲတော့တယုတ်ကလာတာဒီဗီဒီစလေးဖွင့်လိုက်တဲ့ခါကျတော့ตัวတယုတ်မအတန်ထွက်လာเนาะခွေထွက်တော့ခေတ္တာစောင့်ပါခွေကိုအောက်ဆက်သေးထဲပါจมารလည်းစဉ်းစားတယ်ဘယ်နဲ့ဒီထဲကတယုတ်မအတန်ထွက်နေပါလေ จม่าတော့မျက်စိတွေလဲသွားတာဟာတို့ဗမာစကားပဲအင်တာနေရှင်နယ်ဖြစ်သွားသလားပေါ့နော်ရှေးကဗမာကျေးတော်နေတွေကကျေးလက်ကဗျာကျေးလက်တေးတန်လေးတွေနဲ့ပြောမွေးခဲ့ကြတယ်ဒါကိုจม่าပြောချင်တာပါနော်စီတော်တန်ဗျောတန်ဘုံကြီးတန်ဒုပတ်တန်ဦးစီးတန် ဘယ်ခိတတွေဘလောက်ကောင်းကောင်းကျမတို့လူမျိုးကကိုရိုးရာဂီတကိုခံစားနေကြပါအလှူပြီးလို့တီးလိုက်တဲ့ဗျောတန်ကြောင့်ရင်နဲ့ဆုတ်တက်သွားတတ်တဲ့လူမျိုးဒုပတန်ကြားရင်ထကကျင်တဲ့လူမျိုးရိုးရာနှက်ချင်းတန်တွေကိုကြားတော့ကြက်သိန်းကလေးဖြန်းကနေထကျင်တယ်ဒီတေးတွေဒီကဗျာတွေဒီအိုင်ချင်းတွေတဲ့အတန်နေပုံရိပ်တွေဟာတောသူတောင်သားများရဲ့ဘဝတွေပါဆိုရင် တချက်ကလေးမှမသက်တာပါဘူးเนาะတောဆူမှမြို့ဝါဆိုတဲ့စကားရှိပါတယ်ကျေးလက်တောရွာတွေဖွင့်ပြိုးပါမှမြို့နေလူဒန်းစားတွေလည်းခြောင်လဲမှာပါကျမတို့နိုင်ငံဟာလေယာစိုက်ပျိုးရေးကိုအခြေခံတဲ့နိုင်ငံဖြစ်ပါတယ်လေယာမြေတွေကလည်းအင်မတန်ပိုးပါတယ်ဒါပေမဲ့ကျေးလက်နေတောသူတောင်သားတွေမဖွင့်ပြိုးတာကိုတော့ကျမနားမလည်နိုင်ပါဘူးကျမကတော့ကျေးလက်တေးတန်နေညံပြီး ကောက်ပင်လေးတွေတေးနိုးပိုက်ကာလကိုကျမမျောလင့်မိပါတယ်ဒီလိုကျေးလက်တချင်းတွေဘက်ကိုရောက်သွားတဲ့အခါကျတော့ကျမခုနှစ်နှစ်ရှစ်နှစ်သမီးလောက်ကကျမအမေကြီးနဲ့ပွဲသွားကြည့်တာလို့သတိရမိပါတယ်ခုနှစ်နှစ်ရှစ်နှစ်သမီးလောက်တုန်းကကျမဟိုဥဒိယရွာကျမအမေကြီးအင်မတန်ပွဲဝါသနာပါကျမလက်ကိုဆွဲပြီးကျမတို့မီးဖွားနှစ်ယောက်ဆိုင်းနံဘုံနံကြားရွာကိုလိုက်ပြီးပွဲကြည့်ကြအမေကြီးပွဲကြည့်သွားရင်
tau ye u no le pa kwet se le si me se le khan khan taw de ji bla wun wun pyaung pyaung yi le pa de de jama lo mi phwa a di lo a cha na pwe twa ji ja pwe yin ne yo yauk do zak khon mo a min thami le ya ta chin so lai nabu so ho chong zaka mi da nge san lai ba de kha na kaung ye do kha na kaung ye do min thami le ya a lo so lai de kha pwe khin ne pwe chin de jama a me ya hi so ngo cha lai ကျမလည်းမင်းသမီးလေးရဲ့တချင်းထဲမှာငိုစရာလည်းမပါပဲနဲ့အမေကြီးဘာဖြစ်လို့ငိုတာပါလဲစဉ်းစားလို့မရခဲ့။နောက်ကျမကြည့်လာတော့မှဒါလေးကိုခံစားကြည့်တဲ့အခါမှာအင်မတန်ကြေကွဲစရာကောင်းပါတယ်နော်။ကျမတို့ရွာတွေမှာဟိုတုန်းကရွာခရိုးထွက်ပြီးဟင်းရွက်ခူးတဲ့တလေရှိပါတယ်။မိဘဘောမှာဟင်းညူဦးတဲထားခဲ့ပြီးတပတ်ကလေးပခုံးတင်ပြီးရွာပြန်ရွာခရိုးကိုတွားပြီးဟင်းရွက်ခူးကြရွာခရိုးမှာပေါက်နေတဲ့ကြီးရညွန်လေးတွေဂုံညွန်လေးတွေကိုစိတ်ပြီးတော့ဒီတပတ်ကလေးထဲမှာထည့်ပြီးတော့ဟင်းရွက်ခူးတော်တဲ့တောင်ထဲမှာတယောက်ထဲတိတ်တိတ်ဆိတ်ဆိတ်ပေါ့ဟင်းရွက်လူခူးရင်လွမ်းညင်ရလွမ်းဩငါအဖရှိတော့ငါဟောဒီဟင်းရွက်ကလေးတွေတိတ်ကြိုက်တာဟင်းညိုမပိုင်ထမင်းမစားဘူးဟဲ့ငါတငယ်ချင်းမိကြီးတို့များတော့သူနဲ့ငါဟင်းရွက်ခူးရင်ဟောဒီနန်လုံးတောင်တတ်ခဲ့ရသေးမယ်မင်းကြီးမှမြို့သားနဲ့အိမ်အောင်ကြသွားတာရွာတောင်တစ်ခေါက်ပြန်မလာဘူးဟဲ့အဲ့ဒီလိုတယောက်တည်းတိတ်တိတ်ဆိတ်ဆိတ်လွမ်းနေတဲ့အချိန်ခါမှာဟိုးခလန်းလန်းနဘူးချုံတွေကခါငက်ကလေးတွေကတက်တက်တူခါခါတက်တက်တူခါခါနဲ့မြည်လိုက်တဲ့အခါကျတော့အလွမ်းတက်ကိုပင့်ပေးသလိုဖြစ်ပြီးအမေကြီးဟင်းရွက်ခူးရင်ငိုခဲ့ဘူးမှာပါအဲ့ဒီလိုဘဝတဲကလွမ်းလက်စတွေကဟောဟိုဇက်ခုံဘဝမင်းသမီးလေးရဲ့တချင်းစာသားနဲ့တွားပြီးတိုက်ဆိုင်လိုက်တဲ့အခါကျတော့နှလုံးသားကိုပင့်ပေးသလိုဖြစ်ပြီးမြည့်ရကြခဲ့တယ်။ကျမတို့လူမျိုးကအဲ့ဒီလိုနဘူးချုံတဲကခါငက်ကလေးတွနာတောင်မြည့်ရကြတတ်တဲ့လူမျိုးပါ။ကျမအမေကြီးကြောင့်ပဲဆက်ပြောပါဦးမယ်။အမေကြီးကြောင့်ကတော့ကျမရဲရဲကြီးပြောရဲတယ်မရှိရှာတော့ဘူး။ဒီလိုပဲအမေကြီးနဲ့ကျမနဲ့ဇက်ပွဲသွားကြည့်ကြမိဘနှစ်ယောက်ကြည့်တော့ကျမလည်းပထမပိုင်းတော့ပွဲကြည့်နေသေးတယ်နောက်တော့ဆိုင်းတန်ပုံတန်နေကြတဲ့မှာအိတ်ပျော်သွားကျမတရေနှုတ်လို့ကြည့်လိုက်တော့နောက်ပိုင်းဇက်ထုတ်ခင်းနေဘာဇက်ထုတ်လဲတော့ကျမကောင်းကောင်းမမှတ်မိဘူးမင်းသမီးလေးကိုတိုင်းတော်ပြီတော့နှင်းနေတဲ့အခန်းမင်းသမီးလေးကအထုပ်ကလေးကိုခေါင်းပေါ်ရွက်တကြက်ဝင်ကလက်ထဲမှာဓာကြီးနဲ့မင်းသမီးလေးရဲ့အထုပ်ကိုဓာနဲ့ပိမင်းသမီးလေးကငိုချင်းချနော်အဲ့ဒီလိုနှိပ်ဆက်ဒါမှငိုချင်းချလို့ရမင်းသမီးကတကြဝင်ကဓာနဲ့ဖိလိုက်မင်းသမီးလေးကငိုချင်းချလိုက်တကြဝင်ကဓာနဲ့ဖိလိုက်မင်းသမီးလေးကငိုချင်းချလိုက်အဲ့ဒီမှာဝုန်းဆိုကျမအမေကြီးကဇက်ခုံပေါ်တက်သွားဟာကျမလည်းအမေကြီးဇက်ခုံပေါ်မှာပေါ်လာမယ်မထင်တော့အာဩသွားတာပေါ့ဇက်ခုံပေါ်တက်တက်ပြီးကျမအမေကြီးကတကြဝင်လက်ထက်ဓာကိုဝင်လူနင်းကအထုပ်ဓာတ်နဲ့ဖိထားမှာတော့ तू ကဘယ်နဲ့လှထတော့မလို့ဟဲ့ကဲနင်းကဓာတ်ကိုအခုလို့ဖယ်လိုက်တော့ကဲညီကလည်းထသွားပြရရှိတာသွားအဲ့ဒီမှာတကြဝင်ကလည်းဘာဆက်လို့အမှမသိပိတ်ကားကြီးချပြီးတော့ငိုချင်းကတိမ့်လိုက်ရကျမမေရ तू ဇက်ခုံအောင်ရောက်လာတော့ तू မကြေမနက်နဲ့ပြောနေသေးတာကဲငါအခုလို့ထလှုပ်လိုက်တော့ပြီးရောမဟုတ်ဘူးလားတကယ်တည်းတေချင်းစိုးကတိုင်းပြည်ကလည်းနှင်းသေးအထုပ်လည်းဓာတ်နဲ့ဖိထားသေးငါခုံမနဲ့နဲ့မှမခုတ်ခဲ့ရဘူးကျမတို့ကတော့အမေကြီးလောက်တတ်တည်မရှိပါဘူးတကြဝင်လက်ထက်ဓာတ်လည်းကျမဝင်မလူရဲပါဘူးအဲ့လိုခံစားတတ်ရုံနဲ့မကပါဘူးကျမတို့လူမျိုးကအင်မတန်တန်ရောစဉ်ကြီးတဲ့လူမျိုးပါကျမအဘအင်မတန်ဥပရိယုတ်ကောင်းပါတယ်နော်ဇပင်းကြီးဖြူရောင်ကြီးကိုတစောင်းထုံးပြီးမျက်ခုံးမွေးဖြူဖြူကြီးနှစ်သွယ်လည်းအောက်ကိုတီကုတ်ကြနှကန်းကြီးတွေလည်းရဲဆူအညာတော်သားကြီးကျမအမေကြီးဆုံးသွားတဲ့အခါအဘကိုကျမတို့ကမြို့ကိုခေါ်တယ်ဒါပေမဲ့ကျမအဘကလိုက်မနေဘူးတယောက်ထဲပဲရွာမှာနေတယ်မြို့ကလေကိုငါမရှူတတ်ဘူး
ကျမတို့ခေါ်လို့မရခဲ့ပါဘူးဒါပေမဲ့လို့နွေရာသီကြောင်းပိတ်လို့ပြန်လာမဲ့ကျမတို့မြည်လေးငုတ်စီလေးတွေအဘအင်မတန်မြှော်ပါတယ်မြည်လေးတွေအလာကိုတစ်နှစ်ပတ်လုံးစောင့်ဝရှာတယ်ကျောင်းသားတွေစံမွဲဖြေတန်ကြပြီဆိုရင်ကျမအဘမြည်တွေကိုအခေါ်လွတ်ပြီကျမတို့ကလည်းစံမွဲပြီးတာနဲ့ကျောင်းလွယ်အိတ်တွေတဲ့စာအုပ်တွေကိုတွန်ပြီးတော့အဝတ်စားတွေထက်အဝတ်စားလွယ်အိတ်ဖြစ်ရပြီမြင့်ချံကနေပြီးတော့ကျမတို့ရွာကိုကဆုံဆိုင်ပြီးပြန်ညကျမတို့ရွာပြန်နိုင်ကျမတို့အဘအေယာဝတီမြစ်ကမ်းထိတ်ကနေပြီးတော့ကျိုးနေတဲ့အဘခေါင်းပေါင်းကလည်းအဖြူကြီးပေါင်းအင်ကြီးကိုလည်းဖြင်းအင်ကြီးလက်ရှိအဖြူကြီးကိုပဲဝတ်ပစိုးကိုလည်းအဖြူပဲဝတ်အဖြူခွက်ကျမတို့သင်းမောဘွားနေလှမ်းကြည့်ရင်အေယာဝတီမြစ်ကမ်းထိတ်မှာအဲ့လိုဖြူဖြူဖွေးဖွေးတံတန်ကြီးကိုမြင်ဒါကျမတို့အဘပဲကျမတို့ကတန်းသည့်မီးတွေလာပြီဆိုရင်အဘတစ်နှစ်လုံးတိမ့်ထားတဲ့နော်ဂျိန်တစ်တာတဲ့မုံတွေကိုထုတ်ကျွေးဂျိန်တစ်တာတဲ့မှာအဘသူများကြော့ထားတဲ့ဂိတ်မုံတွေရှာမိချိုချင်တွေကို तू ကပုတ်မှသုံးမှဆိုလို့ तू ပယုံလုံးနဲ့ထဲ့သိမ်းပယုံလုံးဆိုရင်နန်းဂိတ်မုံတွေလည်းမှုတွေတက်မီးတွေလာရင်ဒါနဲ့လှီကျွေးတယ်နော်အဲ့ဒီဂိတ်မုံမှုတက်တယ်ပယုံလုံးဆိုနန်းနဲ့ချိုချင်တွေကိုစားပြီးကျမတလောက်ဝလာတာပါနော်တနွေလုံးကျမတို့ကရွာမှာကဲခဲ့ကြ။เจ้าနေပြန်ဖွင့်တော့မယ်ဆိုရင်ကျမတို့ကမြို့ကိုပြန်မှုပြင်းပြီ။အဲ့ဒီအခါမှာကျမအဘဘသူ့ဟိုမှာစကားမပြောတော့ဘူး။ဟိုးအိမ်ခေါင်းရဂရင်ကြီးမှာတွားပြီးတော့ငါးဆက်တင်းနေဆောင်ကြီးကိုခေါင်းမှုချုံပြီးတော့အဘငိုတယ်။တကယ်မီးတွေပြန်မှုလှဲပြင်းပြီဆိုတော့မှအဘကိုနှိုးပြီးကျမတို့ကနှုတ်ဆက်ကြတယ်ကြော့ကြတယ်။ကျမတို့မီးလေးတွေထွက်သွားတဲ့ကြွားပြင်ထိလှဲနောက်ကနေအဘတောင်မွေးတစ်ချောင်းနဲ့လိုက်ပြီးနှုတ်ဆက်ဒါပေမဲ့လို့ရွာအထွက်ကလက်ပံမင်းကြီးအောက်ကိုရောက်ရင်အဘအမြဲတမ်းနေခဲ့အဲ့ဒီအပြင်ကိုသူဆက်မလိုက်ဘူးလက်ပံမင်းကြီးအောက်ရောက်ပြီဆိုရင်မီးလေးတွေကိုလက်ပြပြီးအဘကြံရစ်ခဲ့တယ်ကျမတို့ကလည်းလက်ပြရင်ဖုံလုံးထဲမှာကြံရစ်ခဲ့တဲ့အဘကိုဒီဖြူဖြူဖွေးဖွေးတံတန်းကြီးပျောက်တဲ့အထိကျမတို့မီးလေးတွေကလည်းလက်ပြပြီးနှုတ်ဆက်ကြအဘမီးတွေပြန်သွားရင်မီးတွေဆော့ပြီးကစားခဲ့တဲ့ဖုံထဲကမီးလေးတွေရဲ့ခြီယာကိုအုတ်ခဲနဲ့လိုက်ပြီးဝိုင်းနေမီးလေးတွေကိုလွမ်းနိုင်အဲ့ဒီအုတ်ခဲဝိုင်းထားတဲ့ခြီယာလေးတွေနဲ့တွားပြီးအဘကငိုတယ်ဘယ်သူမှမဖြက်ရငံမီးတွေရဲ့ခြီယာမိုးကူလေဖြက်လို့ပြက်ခါမှပြက်စီတော့အဘဒီခြီယာလေးတွေကိုပဲမီးလေးတွေအမှတ်နဲ့တွားထိုင်ပြီးလွမ်းတတ်ပါတယ်အဲ့ဒီလိုတန်ရောစင်ကြီးတဲ့လူမျိုးပါအင်မတန်လဲရိုးသားကြတဲ့သူတွေဖြစ်ပါတယ်ကျမဘာကြီးဘာကြီးချောဆိုတာတရွာလုံးမှာသူတယောက်ပဲရေဒီယိုရှိ तू ကညမှာရေဒီယိုနားထောင်ပြီးမနဲ့ဆိုရွာထဲကိုလှည့်ပြီးသတင်းဖြန့်အနောက်နိုင်ငံတွေမှာကွာနယူးယောက်ကတွေဖြစ်နေတယ်ဟာနွားတွေဂယုစိုက်ကြ तू ကဒီထက်ရေဒီယိုနဲ့ပါတဲ့သတင်းမနဲ့လင်းပြောတာတရက်တော့ဘာကြီးချောရဲ့ရေဒီယိုထဲမှာထူးဆန်းတဲ့သတင်းတစ်ခုလာကဘာမြေပေါ်မှာဥက္ကာပြန်ခဲကြီးကြလိုက်မယ်ဒီသတင်းနဲ့ကြောက်ဘိုင်းချိုဟာဆိုလန့်သွားအဲ့ဒီမှာသူတူပေသည်ကရေထမ်းပြီးတော့ရေလာဖြည့်တော့ပေသည်ကိုခေါ်ပြောတယ်ပေသည်လာဦးတို့ဒီကဘာမြေကြီးပေါ်မှာဥက္ကာပြန်ခဲကြီးကြလိုက်မယ်လူတွေတေကြကြေကြလိုက်မယ်ဥက္ကာပြန်ခဲကြီးကြရင်ပေသည်ကလည်းဘူးမသိဘာမသိနဲ့ဥက္ကာပြန်ခဲဆိုတာဘာတော့ဘာကြီးရဟာဥက္ကပြန်ခဲ့ဆိုတော့မင်းဒီလောက်လောက်ရှိတဲ့တတ်ထူကြီးလေကွာမင်းတရွာလုံးပြားသွားမှာခြောက်လိုက်တဲ့ခါကျတော့ကိုပေသေးကလည်းကြောက်လန့်ပြီးချွေးတွေပြန်ကြောက်လန့်ပြီးတော့မြစ်စိတ်ကိုရေဆင်းထိုင်ရနေပြီးတော့သူကကဘာမှာထိုင်ပြီးစဉ်းစားတယ်အင်းဥက္ကပြန်ခဲ့ကြီးကဘာမြေပေါ်မှာကြမယ်ဆိုတော့ဒို့ရွာဘာကြီးချော့ရဲ့ရေဒီယိုနဲ့ရလာရောက်အဲ့ဒီတော့အေကန္နာတော့ဒို့ရွာကိုတေချာပေါက်ကြမှာမှုလို့တာဘိုင်းချောလေဒီယိုနဲ့ရောက်လာတာအဲ့တော့ငါရွာမှာနေလို့တော့မဖြစ်တော့ဘူးဥက္ကာပြန်ငယ်ကြရင်ငါတေလိမ့်မယ်ဆိုပြီးတော့အဲ့မှာရွာစိတ်ကိုလာကတ်တဲ့သင်္ဘောနဲ့လိုက်ချသွားဟိုးအထက်ကတကောင်းတို့ကြာညက်တို့ရောက်သွားအဲ့ဒီမှာသွားပြီးတော့ထင်းခုတ်စားဗမော်သင်္ဘောကြီးဆန်းလာရင်ကိုပေဒီကစီးပြီးမေးတယ်ကျွတ်တို့ရွာတဲ့ဘက်မှာဥက္ကာပြန်ခဲကြီးကြာတာမကြဘူးလားဗျာ
minu yuari ro gua, mami bana ro, oka bian ge jadre ro sude mau ya. Eri gobe dia, eri dekau jangan ma, tua bi nilai da, di oka bian ge jia jia bi nilai da, ni bao ngasai lau ni tua bi, mana dia ma song tua bare, no, eri lu, dekai yong da jadre, yure luri pi bare, cuma yi yi ba soe, sat lau ma mata bao, ngasai mi ba. Pungi jauh tua bi, desa senjali mata dasu tabi melu. Pungi ya debala biasa, migeran lelu cuma hisa mata kebau. Cuma jawab yang lain, ia cuma ulala bi tuh. Cuma mienan, ni penatan jauh bilelu mien. Cuma sederan, senatan, eli lupa ya barai. Cuma tak tu betaman ni tu durian ni lupa lalu miau. Cuma senan awdara hubaku sederan. Cuma selera awbi boyar, ia cuma ตะอันตออเนี่ยเปียวงานญีอยู่อีเดเปหามาอั้นฮอดิสะเลราสวายดองาตอรออั้นเนี่ยญีทะบะละปยาซาดอตอรอมิเกมาเวเนาะอะยีอ่ะตุบวะเนี่ยหน่ายบิเปียวจม้ารุหน่ายงานมาทางกูอ่ะ 3 3 လို့မတက်တဲ့အကြီးอ่ะအသက်60ကျော်ကမှသူခင်ဗျာကြောက်တဲ့မုံလေးနဲ့ကြောက်တန်ဂိုင်းပြီးအသုံးလုံးတင်တန်းညောင်းသွားတော့အကြီးကလုံးဝစိတ်မပါနာမည်တွေခေါ်တယ်ရန်ကုန်တက်ကတူဆရာလေးတွေอ่ะတက်ကတူចောင်းသားတွေอ่ะဒီအသုံးလုံးတင်တန်းမှာဆရာလေးတွေကျမတို့ရောက်လာပါကြီးတောင်းလာပါတယ်ကြီးတော်မြလာတဲ့ကွဲ့ကျမအကြီးကိုခေါ်ရင်အကြီးပါလာတဲ့ထားလိုက်ပါတော့ ลาเรถ่าไล่บ่าတော့ဇီးပါမလာလို့လားလာတဲ့လေးချုပ်ဖဲတဲ့သူကအဲ့ဒီလိုအဲ့မှာအကြီးကိုစာတင်တော့တရွာလုံးစာတက်လို့ကျမအကြီးကစာမတက်ဘူးဂျန်ကုန်တက်ကတူចောင်းသားလေးတွေလည်းစိတ်တက်ကြတို့အကြီးပါနဲ့တော့နာမည်ပြက်မခံနိုင်ဘူးရွာလုံးကျစာတက်အောင်တင်မကိုဖြစ်မယ်ဆိုကျမအကြီးကိုစပယ်ရှယ်တင်ပေးတယ်အဲ့တော့အကြီးကိုဒီတိုင်းမေးလို့တော့မဖြစ်ဘူးသူကပုံလေးဆွဲပြီးအာလူလေးနှလုံးဆွဲ โหร้องอ่ะอะตรงลงตื่นนั้นเนี่ยตัวตรงเลขันไปเยี่ยชาวอาตรงเลขันณช่องเงินวุษาณะลงป่าวอูดิสนิดเนี่ยตื่นน่ะวะเนาะกะเนี่ยอาเนี่ยต้วยรอกากะเนี่ยอูเนี่ยต้วยรอกูดิโลนี้เนี่ยตื่นอะไรมาเสียเลียเนี่ยอาลูเลนะลงซวยไปตื่นแกอี้บะเยอะเนี่ยอาเนี่ยต้วยรอบลุอตันถั่วตะเลอะเนี่ยอาเนี่ยต้วยรออาหุบป่ะเปีย อี้อ่ะต่อไล่ตาแกดิเป้ลงผัดป่าวอี้อ่ะล่ะเนี่ยอู้เนี่ยต้วยတော့ဘယ်လိုအတန်ထွက်တယ်လဲอู้อี้ล่ะเนี่ยอู้เนี่ยต้วยတော့စဉ်းစားတယ်ကျွန်မကြီးอ่ะล่ะเนี่ยอู้เนี่ยต้วยတော့ไก่ละอู้တော့อะไรมาเสียเลียอ่ะแลจောက်ตะมงหล่านจีไปตัวอาลูตูเป้แผ่อ่ะ အဲ့တော့ကျမကြီးအပြစ်မတင်ဘူးဘာဖြစ်လို့လဲဆိုတော့ဆရာလေးကသူဆွဲတဲ့အာလူကအာလူနဲ့မှမတူဘဲဟိုနော်ကဲအကြီးပါပုံဆွဲလို့လည်းမတက်ဘူးအဲ့တော့အကြီးပါကိုကျွန်တော်တို့စလုံးနှလုံးပဲတင်ပဲဗျာလိုက်ဆိုအကြီးမာယေမအကြီးကလိုက်ဆိုရှာတယ်မာယေမပါဆောင်ယေပပါဆောင်ယေပဟုတ်ပြီအဲ့နှလုံးပေါင်းလိုက်တော့ဘလို့အတန်ထွက်လဲအကြီးမဖြေဘူးကျမကြီးက မဖြေတော့အနာရှိတဲ့ဘာကြီးညာမပါရဖြေလိုက်စမ်းမှာနဲ့ကျုပ်ကမိပါတော့ဝင်းနေရတိတယ်တော့ဗဇက်ကထုတ်မပြောချင်လို့နော်သူကရွာသူရသားအချင်းချင်းတော့သူဆရာလုံးမခံအဲ့မှာဆရာလေးဟုတ်ပါတယ်အကြီးကတော်ပါတယ်ဘာကြီးညာအတနေပါကဲအကြီးပြောသားမှာမာယေမပါသာယေပပေါင်းလိုက်တော့ဘယ်လိုတော့တာထွက်မလဲကျွန်မကြီးကတင်းနှံပြင်ပကိုငေးပြီးစဉ်းစားတယ်မာယေမပါသာယေပ ဟုတ်ပြီပေါင်းလိုက်တော့ကိုဖိုးအောင်နဲ့ဘာကြီးဥဖိုးအောင်အတင်းနှရှိရေလာဖြည့်တာမြင်လိုက်လို့ပါနော်အကြီးကလင်းသားမရှိရှာမုတ်ဆိုးမလဲမြေဆိုလို့လဲတကွက်မှာမရှိရှာတဲ့ခါကျသူ့စားဝတ်နေရတဲ့အကြီးကဈေးရောက်စားရှာကျမတို့ရွာနဲ့မြင်းချန်တဲ့ဆလေးမိုင်กว่าနော်ခုနှစ်တိုင်ဝေးတယ်အဲ့ဒီဆလေးမိုင်အဝေးကိုအကြီးကခန်းနှောင်းလေးထဲမှာ ရွာထွက်တဲ့တီးနံလေးတွေဘူးသီးတို့ခရမ်းသီးတို့ခရမ်းကျင်သီးတို့စသဖြင့်
ဒီအသီးနာလေးတွေကိုခန်းနောင်းလေးထဲမှာထည့်ပြီးညနှစ်ချက်ထိုးခင်နေရမြင်းချံမျိုးချီချင်းရှောက်ခုနှစ်နိုင်ရှစ်နိုင်လောက်မှာရောက်ဈေးထဲကိုရောက်တော့ခန်းနောင်းလေးကိုချဒီဘူးသီးခရမ်းလေးတွေကိုရောက်အဲ့ရောက်ရတဲ့ပတ်စံနဲ့မြင်းညာဈေးထဲဆက်ပြအကြောင်းလေးတွေအချီလုံးလေးတွေစသဖြင့်သူစိတ်ကူးတက်ရလေးတွေဝဲပြန်လာပြီးတော့တခါရွာထဲကိုပြန်ရောက် ဒီရတဲ့ဆယ်ဆန်းငါးချက်ကလေးနဲ့ကျမအကြီးကဘဝကိုဝမ်းချောင်းရွာရဲ့လည်းဘာမှမကျင်မကျင်အကြီးကိုမှားမြို့ဈေးကိုရောက်တာဆိုလို့ကျမအကြီးတယောက်ရှိတာဟုတ်တရက်တော့ဘာကြီးဥထွန်းတရလေထွန်းနေရတယ်အကြီးဈေးသွားတာကိုမြင်လိုက်တော့ရဆားလှမ်းမှာမပရေးရဆားလေးတစ်ထုပ်ဝယ်ခဲ့စားမှာဟစိတ်ချစိတ်ချဝယ်ခဲ့မယ်မြင်းညာဈေးရောက်တော့ပရစေးတန်းကိုဝင်ပြီးအကြီးကမေးတယ် ဒီမှာတဲ့ယောက်ျားရက်တဲ့ရစားမရှိဘူးလားအဲ့လိုเนาะရစားတောင်မှာယောက်ျားကြီးကမှားလိုက်လို့ယောက်ျားရက်တဲ့ရစားလို့မေးတာအဲ့ဒီလောက်ရိုးသားကြတရက်တော့ရွာတောင်မိုင်းကဘာကြီးဥမဆီကနာရာရှေယောဂါဖြစ်တော့စမိတ်ခုံကကျမ်းမာရေးမှုဆရာလေးကိုခေါ်ပြီးကုဆရာလေးကဘာကြီးဥမဆီကိုဆေးကုလားဘာကြီးဥမဆီကထောင်ထောင်မတ်မတ်ဖြစ်လား แกบายยอกาเปี่ยวไปได้แม้บายอ่ะอ้าหลุนี่ล่ะเปียเออบายกลูโคสตาวอ่ะแม้กลูโคสมิ้นจันซี้โหมาไปตอกไปสุเสียเลียมาตัวတော့บายอุมาเสียอี้ป่าโคเลยมีป่าง่าโหเสียเลียอ้าเผี่ยวลูกรุกุตอกอ่ะแม้เปียวเดมิ้นจันซี้เนี่ยง่าโหกรุกุเวกะซ้ามาสุปิ๊ดงวยเตียไปไล่สึกฉะสึกฉะจุเวกะแม้อี้ป่ามิ้นจันซี้เนี่ยยောက်တော့ตัวซี้ใส่นี่โห ตั้วไปเมดเสียเลียပြောလိုက်တဲ့ဂလူးကို့စ်ကိုဘာကြီးဥမဆရာဂလူးကို့စ်ဆိုတာရိပါကြတော့သူကတမျိုးပြောင်းသွားเนาะဆေးဆိုင်တွေကိုตั้วไปเมดတကူကူးမရှိဘူးလားဘုဘတဆိုင်ရောက်တော့လေတကူကူးမရှိဘူးလားဆေးဆိုင်เนี่ยဟာတကူကူးရလို့ကျွန်တော်တို့ဆေးတော့ကမှာတစ်ခါမှမကြဘူး သေးစားတဲ့ဆိုင်တော့ပြောတယ်မေးပါများတော့ဒီမှာတော်ကြီးတကူကူးလိုချင်တော့ကျွန်တော်တို့ဒီဆေးသားမှာမရှိဘူးဟိုးမြောက်ဆေးကအိုးသားမှာသွားမေးရင်တော့ရှိနိုင်တယ်ဆိုတော့ကျွန်မအကြီးကဟိုဘာကြီးဥမဆီအကျိုးဆောင်ရရှာတာဦးမြောက်ဆေးတဲ့အိုးသားကိုသွားတယ်အိုးသားကိုသွားပြီးတကူကူးမေးတဲ့အခါကျတော့အိုးသားကျတော့တကူကူးကရှိတယ်နော်ဒီလိုဘန်းကြီးနဲ့ထည့်ရအောင်တဲ့ဂျိုးရုပ်ကလေးတွေပေါ့နော် တကူကူးရှိလားဆိုရှိတယ်တကူကူးတရုပ်ဘလောက်တုံးတကူကူးတရုပ်ကိုတမတ်တချက်ဖို့ငါးရုပ်ထားလိုက်တော့ကျမအကြီးကဈေးစစ်တော့ဈေးတရာယူသွားယူသွားအကြီးကသူ့ဈေးစစ်လို့တရုပ်ပို့ရလာတာဝင်းတာကြည်စမ်းမအောင်တကူကူးမြတ်တချက်ဖို့ငါးရုပ်တောင်ရကိုမန်းစီတို့မြတ်ငွေတရာကြီးမြတ်တောင်ပေးလိုက်အန်အောပါကျော်ပြန်းလာပြီးဝင်းတာအားရနဲ့ဘာကြီးဥမဆီကိုသွားပြီးပေး ရော့ကိုမန်းစီတော်မာလိုက်တဲ့တကူကူဆိုပြီးသွားထက်ကျမပါရလက်ထက်ရောက်လာတဲ့ဂျိုးယုံငါးယုံကြည့်ပြီးစဉ်းစားတာဘယ်နဲ့ဆရာလေးကငါအားမရှိလို့အားစေးတောက်ရမယ်လဲပြောသေးမိပါဘယ်နဲ့ဂျိုးယုံတွေငါဝဲလာအော်ဒီလိုနဲ့တူပါတယ်ငါအသက်ကြီးပြီဆိုတော့လေပြတ်မှာဆိုးလို့နဲ့တူတယ် အဲ့တော့ဒီတကူကူမှော့ရမယ်နဲ့တူတယ်ဆိုပြီးဒီတကူကူတကူကူကူနဲ့တနေ့တနေ့ကိုဒီဂျိုးယုံငါးယုံကိုမှုတ်အဲ့ဒီလိုနဲ့ကျမဘာကြီးဥမစီအသက်60ကျော်ထိနေသွားရပါတယ်အဲ့ဒီလိုဆင်းနီးတွေကျမစီမှာအများကြီးရှိပါတယ်အဲ့လိုဆင်းနီးတွေကျမစီမှာအများကြီးရှိပါတယ် อีเมลเนี่ยဖြစ်စေอินเทอร์เน็ตကနေတဆင့်ဖြစ်စေဆက်သွယ်နိုင်ပါတယ်เนาะအဲ့ဒီလိုရိုးတဲ့အတဲ့သူတွေရှိသလိုလဲတဲ့သူလည်းရှိတာပါပဲဆရာတော့ကြောင်းကကပ္ပယာကြီးကဘာကြီးဥဖိုးတဲ့ဘာကြီးဖိုးကကိုရင်လေးတွေចောင်းသားလေးတွေဆုံးခံပြန်လာပြီဆိုရင်ဆုံးခွက်ကိုသူကစီးပြီးတင်းအဲ့ထက်ကောင်းမေညွတ်မေဆိုတော့ ဝတ်သားတုံးကြီးတွေကြက်သားတုံးကြီးတွေကိုတိုက်ပင်ခံများနဲ့ထည့်ပြီးသူကဆွန့်တော်တင်ပြီးရင်ဆရာတော်ဆုံးပြင်ကျွေးတယ်ဆရာတော်ဆုံးဖုံးပေးပြီးတော့ကိုရင်လေးတွေဆွန်းစားကြကိုရင်လေးတွေဆွန်းစားပြီးပြီဆိုရင်သူကဆက်နှစ်နာရီအန်ကြအဲ့ဒီမှာဘာကြီးဖိုးကဆွန့်တော်တင်ချပြီးအဲ့ကြက်သားတွေဝတ်သားတွေသူကစား
Juaraya, siwa ye kau ne niti maro, watari jadari lau nai bimelu, siwa ma kau ne niti jaro, ma lau nai. Beru, cimau yedu, namba cino, no, dilu lau no, dani lale namba cinto, dani lale be, dani lale cimau yesuro, siaro piaya sei menyebu, kapiya ibai puwa sei nyela. Aro tua kaba ma tabiro, midu gane sa ye, namba cin be, ngaye. Wata kudo, cetak neban. Juaraya sunla puro, digemar sah tuh itu. Ah, nama cina pelau ino ngayeji mebiore. Cakulam bidikai nama cina pel melau ya jasa, no? Eri lu jure ada luri pibare, cemam jure. Dilo suem jure cara ma, cemam cibinge ada ba. Jema miba napa ha, doa tu tang tamia pibare. Biaya solo, jua pungi cawa, tinja pelai de, tiza sinza luebi. Jema miba napa biaya matapa. Napa miba nyasan lehi lepelai nam. Ia wuri mizira ma, di kong lehi ne sony sanyi ne kong kudan yangwe kejarre. Apero lehi tua tua lusi, tena kudrin jadat. Jema rumah nama cawa. Jawab mami si tengen, na tengen, cian ye kere. Apelu, leh itu aduain. Cuma ruah, tayar ni ado, kan tuat tuat bi, mioja. Tapi macam la kau dengin cia aduar oleh, cuma ruah mibar itu, mih tuah biayo. Apelu, eri kau leh itu, leh lain, jual tay bi sana. Leh malare kacar, tang biasa, cuma apelu, onzan jauh ini. Pakau mama tinggi di kau ni api parah layu tang tercakup saya. Si ring tang bau yau deka. Tua ni pakau mu tawi layu tuan. Eh lo tua tawa miara. Cuma piye pin ini ya. Tua tawa ni ama sobi atamai de. Eh di atamai bama amu eri tang pak. Cuma lo tata miliu. Cuma api ya cua pakau tawa lobi cua gaya de. Jemaat itu ya tu, mire, apa? Di inaya bahpi dale, apa? Kayi milo bata mire, piak tua mawa. Jemaat apa ya, piak bime, apa ya? Adi, cuma pokong tarai, danya ya, tiya pasha bare. Dan ini maro, jemaat apa ya? Le utai ma, piak mu pelajiu, puai ne, tua senzare. Oh, ngane, siye lai dano. Ngah down di laut seni ni, ngah mui tarik tata miliria cawyau, ngah tata miliria cawyau ye bawau, ngah belu luda laut tu dalam piang laut naik malay, lelo lekan ne attack ke medu ma, wenda na pime sudlu ngah pinya matalu tu iwingu tanya de, ngah tata miliria pinya tanya ngah lu seni mamhu, ngah lu ledo dah lawa mamhu. Eri lo, le roda iya, le utai ma, piamu pelagu, tayen senzai ne, polare aduet acha, cemaya bawa tercecu piang leke ajaen pibare, apa ya, jawan lebi, cemaru mana ma cawyago, kui mungile madlu mabi, mana leu piang leja bare, apa ya, iwa caga takurewe si bare, mana le mioma takdo isi lo. Miba napaie Yesus dia cima pada soin cemau erilu doa tu li bawa ane pinya tak bawa piang tempekere Yesus hal eh cima sono Yesus dia pibare cemaru mana leu jauh do wini lema cungbo de coy coyatin walong ni terong lema tapi kalau terkata terhalat walong dah ni terdah na engu dah pihsi pada tebian ni tobi Jemaah itu lelu dah tapa terui, tunggu ni lakjau, ni gaya mana? Bawa apa ya? Lelu cimi yang dah gaya mana? Toto le, mana leu piang la le ni? Jemaah betul mana mewah? Jemaah apa ya? Mana mana caya gu? Amma tunggu kaya ibu mah, tiap biro, mana leu mew, layar. Jemaah lo, oh apa ya tu? Mew itu layar le, tin, mahu bau. Eri, amma tunggu kaya kaiso ha? Mana le tak tu wini le jauh tu apa le? Tak tu wini le jauh dekah. Apa ya?
Mali tak do pema sang uyo lenyo tobi, jamaru tatamidu, pure. Chizangwe, taro tamidu ye. Hora tak do ilu kore. Poroma mini mendae tatamidi, tate the joy at tatamidi, muchi mayare tatamidima, ne nine net takatu, jano yi. Digane dije ma, le rodae tatamile, hori takatu yu tatayame. Mino pego chite soin, Brahma lo juizamlo. Hori tekutu yu yaa, joza jakwe. Jama api, piotare zaga. Jama now mani tekutu yu yaa dekama, a mere triya nida bare. Jama joza ke bare. Jama api, mio mane. Waya pina da jitia pian, jama joza ke bare. Dawe malu. Jama wo tekutua. Waya gera, mambi malu. Pina da ji pikera, mambi malu. Jamaya, Tinyanu, Puimbuo, Sao Sabedu, Pashujian, Yayu get in Pipare, Dajamulu, Molemia, Mioma, Shide, Lungemia, Sao Sabu, Pashuva, Lujama, Taito Mare, Sao Sabiriani, the Sit, Jamaya, Tinyan, Puimbuare, Jamaya, Nalonao, Jilaga, Lima, Muito Bigere, Jama Tatare, Saledan Sude, Pina Tet. Jamao Sayesama, the Yak Pia, we took Bela Daha, and Ya Jilaga, Jamaya swim you do to Dangari Pipare. Dilo and Ya Dilo Juan Lima, Jibing Yare Jama. Little that's a name of Nan yet, the me, Jama. Oh, twitch on it, me Baja at Tiani, Sulin a young toyare, Shazan Piata Pinlu, Boa, Kaka Kaka Shintang Yabare. Jama Sari Yibi Laro. Chilene, Ludan Sari, Hajamaya Sakoni, Chilla Gavare. Pay ya, pay the dog away, yaw yaw. Nya chilleku, Jama Mamiba. Jama, what to the boat, ye may janai janai. Chid on ne do ye, boa bong yakdiha, Jamaya Kalambiani, Twacha Larabare. Jama Winjin, Jama Chilea, Lu Taiwan, my she de. Ea would in me jinet. Donan down night. Begging, nanging. Jamaya Tanya deha, Jamaya Sakoni, Chilla Gavare. Yes, ya Jamao, Dodu, Tinkama, Jama Imitan Shekevare. Dodu, Lulu, so like that neve. Tondo, ah, Lulu. Send out, sing a Lulu. Outdone jar the Lulu. Being ya met, a thin met the Lulu. Jamakura and Kanzagaya, Guare. A cool chain, Maro. Eddie, Jilla, Dodu, Pia, Jingle, Bejama, call you that heavy. Jilla yet, down bonnet, Jesu diago, jama po lisa po mia no laget. Dinya diwa lema, dodu down da swim yore, she de suragabe. Mujie osa pisi chana gentet, jama boa po bi long jone, lujama kanzage abari. Dodu down dadi yet, yota jim poin linen, luda sanjin, sade. Boare wo nale kanzoa swapien tigini chama chile wuture yebare. Dare wo chama sare yebe larama todu taunare ye tambo bobi kanza mi larawa. No? Atu te pien chama miba boba mia muepwaya gongchaya sati miegu chama bobi chila gere bobi tanyosin chila gebare. Eri sati go chite sikabe Tang pine lumio go chitta sego, muipa pere, lo jamagaro yung chivare. Koya, koya, koza, tiuro, lurain, luanyare, duchibabe. No, jamaso in radio, a soro, do la la yet, the chili, jaya, yuau, luano, mi, jamibare. Meru yuata, sakango, lela zamakwe. Miyang che le ya de li ne de yo de sha we ta nang min we tue tue pu ya re pu nya re o pu nya re pu nya re chi nu lo sai we pyo myu de jama ba wo pyo chin ma de le khit nau pyan swae ni chin ma ho ya ba No, paradise or a yue, shia mabo, jamaro dime yale. Dot no ne, dot muri, mian saya mabo. Dime ne, lumioha, international pia mabo. Dabe me, any lo, yo with two ne, piai.
Lurega by Yowari, Sambi, Nalongari, Jantan Larao, Jamaru Tui Layabare. A shame no miswa. Young let daughter need a kitchy dema. Nequil leaping a domotrin or a ya mandamia chantagea ma with Jamana Levare. Jaman Luana, any yiddy, bind down it, lady, lady, will mahope. Toto, if you see me, I will don't get jarred, my ma do yet, since you thought of Nalonga with Jaman launching Pibare. Jamaru Nanga, Nipoundia, like Tuchumboa, Jokea Bare. Dodu, down daddy, summer tapi, madati, miavare. Go by neck. Woo, quim nambago. Me do again at Tayama. Tiang machin nange. Kuna megu me yidalu. Chechi kakeare. Dilo tamiotalo, outdan, noutan, chan yare. Junuma, kegere. Bojo, our son in the qua. Muchi, pogo, miaha. Dimebu, lenane kegeram hobau. Anane kegeralem hobau. Nalo nane kating eraba. Go dine, go be, go loom your dread. Nalong win a yimby, a tackles a rega jaraba. The knee up yet, Nalonga lage jaraba. That's out, digging in Molamia, Yuma, Lungamia, Pinare, Toyung, Tayon, Mapibe. A tackle, I'll make us see Jemare. Sati gule, kin to a tacha see Jemare. Tamangule, Luanda cha see Jemare. A new path, Tadana, Yinjemu, the late Tongsan Nigule, Tain Tain Sang Shak Taja Zijamare, Tang Pine, Lumyogu, Nalong Narega, Chitaja Zijamare. Kusalabi, Jamabutu Rule to Book. Yopi, Nigong Chobame, not be that delay, who e mare, Sandy Wimia, let she did as Jamat, the Wutu Rule to Book, Yopi, Nigong Chobam, no? Jamaya Wutu Lea, the Yi Dai, no? ဒီဝတ္ထုလေးရအတွေ့အကြုံကတော့ကျမမူလာနှုံးကကြွားနေရခဲ့တဲ့အတွေ့အကြုံလေးပါနှစ်ပေါင်း30တိဒီသင်္ကန်းစာလေးနဲ့ပဲကျမဆက်ပြီးတော့ဘောဘာကိုရှောက်လမ်းပါတယ်ကျမရဲ့စက်ကောင်ကနွားကြီးတစ်ကောင်ပါเนาะနွားကြီးနာမည်ပေစီကျမမူလာနှုံးကမြင်းချံမှာနေတယ်မြင်းချံကြောင်းမှာတက်နှွေးချောင်းပိတ်ရင်ကျမတို့ကယူအောင်ပြန်နေ ကျမတို့ရွာပြန်ရောက်ရင်အမြဲတမ်းကျမတို့ကအဖာနွားတော်တဲ့ကိုနွားချောင်းလွတ်ကျမတို့အမြဲတမ်းကြောင်းရတာတော့အဲ့နွားကြီးကတော့ပေစီပေစီကအိမ်ချမ်းပေါက်နွားကြီးပါအိမ်ချမ်းပေါက်နွားဆိုတာကိုယ်ရဲ့နမကြီးကမွေးလိုက်ခဲ့တဲ့ဒီနမနားကြီးကခိုင်းစားတဲ့အထိနော်မွေးမြူလာတဲ့နွားကိုအိမ်ချမ်းပေါက်နွားလို့ခေါ်ပါတယ်အိမ်ချမ်းပေါက်နွားဆိုတော့လေကျမတို့ကတန်ရုံးစင်ပိုးရတာပေါ့ Todu down Damiaha. Noaha, Tiga, lay young Pipare, Noakama, look twin. No, no more than giant, Tuachija, Winta, Jaja. Jamaban, ya, eya, when Pomiha, Jamaro, a man and Jagayada, Pesi, Jaumabe. Pesi, Mued and Yagua, Lamini, or Tainting Dalu. That the long yoni that Kauya, Satapumi, ya, Tapi, Ponlida, let you alone eat out. A pa, agate, a tea like be. Hori Nualia, a take on the make on some men, Nuali Sura. Muila or Legua. Jan in Lekana, gown like that, Nua. A punet and that billy, Nanu Tayang Lee Head. Nanu Tayang Domus Hound Nets, who the Lube. Look to you like that, the long kind gown of that, Nua Head. A bad, Bessie, you, Imadan Chi Jude. Jamaro did that as you a yaw lad at Kajara, Bessie, ya, Jamaro Ru, Gongo Yun, and look to you in the baby. Deep Bessie. As you are young, look. Tabo de yam and near. Jama me me tan. You are ma, mob you moni do, jore. No? Mob you moni do, jobby. Lemani chatema te. Tame with a salon cool. Donna banga glue. Salon ma side below. A me ya, can't down little shrub. Lemani te. Cousins of water. A bar, no I be see you, maum below. Be see you. Tabo sabi, chinya. As he don't yaw dog, Neroshin, Beroshin, Nago, Demobi, Moni, Dinner, Jamamia, a take on the make on you be Mingala suit down up, no? Neroshin, Beroshin, Yato. Ine, Imi, ma,
Tadi pesiu puero sone apare. Ile I ken tu seni ne ma saiwe, miebo maleti, miedwe male ubiase. Bebaka de dinwilu, nyabaka de que sonje naimiazi do. No? Bebaka de din, sachabi, win, nyabaka de que shippi sonje naimiazi. Dodu down damiaha, erilu, no? Dana sonje pegamu, ye yobare. Erilu, mobu, mobu, dinu. Puedo sonar a pidane, pesia, mi guate, wimbi, murora. Eri, como, tabo, tembi, tabo, genite, near sabido. Jamaro, aba, ema, le toya, maleti, pesibe. Le suya, malet, pesibe. Naso, si jade, season, lea, maleti, pesibabe. Aba, le tatamine, macha, pizu, sound shout. Pesi, name a gamutin, jota, yentana, aba, pizu. Tayo do chama mire apa pesiyo chogong tata bi chon leka chama panan toa bi mire apa pesiya tiro malai chama mire ka apa chama lakawu ko swe bi pesi ne weya ko toa ngami nang mata pesiye she ma edi saka bero ma mme ya u me yin apa me o yai me pesiya lu saka na le de kwa Mini lo miro, pesia, winne to ma bo. A pa di lo bureau chama, an orabo. Beho bamle. Belo lo be pesia, lusaga, nale bamle. Pesia le lusaga, namale de lu. Chamaru ale magrasaga, matapau. Dabi melo, the listen ne male kansat nale, dad sans shide. Kansat at nalona shide. Chamaru juarema, tame o jumachia bau. Erilo. The king, me will jump out to me, old Jochitan giant. Oh, Chidaima Chitare, noa, me jade. Not the king, not look dream never leak in it, to me, my wali or the la. Noa, me jade. The damn Jamaru Yarama, to me, old Jomichiava. Jamaru, no, I don't try to mess with you. Aba, hey, gowny, me no pay see you. Wow, Jang Ejagua, no. Mino, Mioma, Aba, Bode, Saudi, Kerani, Webinida, Aba, Webina, Mopu, Mino, Pesia, Webinida, Qua. The listen you chit out, listen you nyata, tanada, Ningagane, Jamaru Nalonga, Twin Bee. Jamaru Ale, Pesi, you, Tanyos in Tuera Babe. Noa down Tuya Mau, Jamaru, Imadan Bioja. Pesi Ale, Biore, Jamaru Nas, a compa, we don't like. Jamaru mio piano loya de temale, eri pesi bavare. Pesi o biro, no o boa yalu, makaya de nauda. A pa, yuzu sao shouto, jamaru ale, pesi u twat jama romabe. De yema, jama. Jang ten le chingama, jama amia, jangu yau lavare. A mea mea yi de net, let him ala saga glue gaim, jang usia yunga windwa. Canadero, jang usia yet. Jamaru dango labido, ke, lue apien, a minepian like doa, Jamaru tail like. Jamaru ale, nam leu, jow satin it at Chenima, a mea lengu be lare, siya yell apian kine. A mea eado, Jamaru, let her saga glue, pia. Joa, Jamapa, ye be like this, sir. No? Tong doya, lise, pitney, the sound mon labido, nye. Mune swim you mea tizian, a chong ja ludima. Doing a pace. Demian nea, song doa shabi. Namidu, corbi, you are pian gejao. Do allo say magam pijare. Set set la gejaba. Ganta, uria jiva. Jamaru, disaga glue, papi, jamaru. Mia, modonetim, you are nidunin like it. Karai jamaru lao. Gantegani, june, a jama apaye. Ye, pupu, pupu, you, Eddie near Jamaru Matuyaba. Joao Yaw. A no, Winneka, a bar. Kopiji, mama, Miana, oo in a tine. Jamaru Lara Lemmy or Swim Uria, wine being Uja. Bessie, eh? Me a potty, la jaba, bo. Taji, oh, head. Ninturun and light be dole with Miasu Limia Sava on la head. Kong Bogazava on la head, Bessie, eh? Jamajido. Oh, hey, good. Ludia, tira, ne macha.
โอ้เฮ้ยบิงโง่โง่อายาเรามาเอ้ยมีอะไรกับมันนอนเวทีเป็นยี่อากูขอตัวเลยเอรีเตียเป็นยี่เบสี่ยี่ชีได้มาเตียเป็นยี่เอามาเล็บบางเล็บเอ็งงงเนี่ยยากไปจัดเดินท่าเลยสูบพังสูบพังพันตีจัดยี่เนื้อปูเรามาพยายามยิ่งขึ้นเอร่าเบสี่บ่เนาะเบสี่เนื้อปูจะล้มในเด็ดได้ไหม ไอ้ที่เป็นสิ่งที่ตัวเองชอบตัวเราจะมาบ้าสงการกูรู้ทายเนี่ยในยุคไทยพี่ต้องอยู่บ้านเลยไอ้ที่ตัวเองอยู่เปล่าบีจะมาบ้ามีเดียวสมาร์เลยงามีเดียน่าท้องยากกว่ารู้แบบพี่ๆได้สามแบบพี่ๆเจ้าจุดยาสุราชีเลยไอ้ที่เจ้าจุดยาวตามมูท่าได้ยังไม่ต้องยาวต้องบีมันรู้รึมะการทุกปีตามอยู่มันรู้อาวุ มันเล่าเอาตู้ตีเอวเข็นทายาเร่ที่ลูกช่วยกันเร่ไปสี่ลูกน้องมีสิ่งที่ลูกเรียนมาเลยสี่ดาวเองดาโก้ตีเอรายลูกขอเร่ที่ลูกเรียนโอ้ก็แบบก็ไม่ยังมีสิ่งเนี่ยก็โก้รายงานเลยตีเอรายพี่อ่ะจูซาจากเว่จะมาอ่ะป้าสมาตัวเด็กสก้าจะมาดีกันเนี่ยเฉยๆมันไม่บ้าไอ้ที่ตีเอรายอยู่มีนได้ตีงานสาขาของจะมายานี่ลงมาเว่ จะชัวร์พี่เราจะบาร์เลยเตียนพี่บีเตียนไม่พี่บ่าวเนาะไม่พี่บ่าวล็อกการ์เรมาตู้ชันท้ายแค่เด็กจุดยาจังยาเร่ใจยิ่งแค่ได้บาร์เลยล็อกการ์เรมาอย่ามาเชื่อเมตต์ส่งตัวจาร์เร่ตามมันลู่เร่สีดลู่เบลู่เตยโดมะนั่นแม่เมตต์เวตินใจยิ่งแค่ได้ปกุเร่สีบาร์เลยตู้พี่แค่เด็กก้าวมูมะก้าวมูเดียห์ ทำไมมามาเจ้าเตียนบีใจยิ่งแค่ได้บาร์เลยก้าวมูมามาหกบ่าวเนาะมาก้าวมูก็ลูกแค่ยินเอาเลยเตยโดมามาเจี๊ยบหน่อยมากงเจ้าตีสิสิเตียนใจยิ่งแค่ได้มาเจ้าเดือดสีดลูกงเจ้าตีเก็บเมื่อวันเตียนใจยิ่งแค่ได้มาเจ้าเดือดเลยสีบาร์เลยจะมารู้นายงานเย่ทำไมงูพยายามไปจี้เอริลูมาเจ้าเดือดมีอะไรสีบาร์เลย จะมาเรื่องมีตาของสองยี่ปู่เจ้าเอาสาหะกงเจ็ดที่สีดำมาจากกุฏิเงี้ยเด็กปู่กุยพี่ป่าเลยแต่สามพี่เด็กเป็นสีดำมาล็อกกะกางจูจูบยุ่งเงี้ยจะมารู้ฮะลูเรียบ้านะลูเรียมาเส้นสายด้วยขอดัดเอาหน้าสีเลยเส้นจริงตรงที่อาสีเลยปีนี้ตัดนั่นลงน้ำขันซาระเดย โลกอะไรมาตามมันลู่เดียวพี่เนี่ยเว้ยยัดดีมั้งล่ะกงเจ็ดที่สิสิดินจันยิ่งเด็ดพี่ยัดดีมั้งล่ะกงเจ็ดที่เกี่ยมอะไรมาเจ้าเดียวชันท้ายแค่มั้งล่ะสุราโรไปตัดจีกว่ากูยุ่ยเชื่อบัวเว้ยเนาะแล้วจำรู้ดีกันนี่มอลลี่มีอยู่มาสาธิตตัวพี่ตามมีอ่ะองค์นั่งตะก้ากูได้มาเกะนั่นลงนั่งตะก้ากูบ้าพูดบี ได้ปีเนี่ยลืมอยู่จู่แต่พูดในมาซีลูกสุดท้ายเนี่ยจะมาเหยาะเพียวเจ้ากูนี่คงชอบอะไรเจสุจะมาเลยเจสุดูดีชิบาร์กไหม